ဒီနေ့မှာတော့ Midian ရဲ့ China version ဖြစ်တဲ့ K3S ကို first impression လုပ်ပေးသွားမှာပါ So ကန်ချင်းမှာပဲကိုတိလိုက်ရတာ K3S ကတော်တော်လေးကိုလေးပါတယ်216 gram ရှိတယ်ဆိုတဲ့အနေထားမှာလက်ထဲမှာကန်ကြီးတဲ့အနေထားဒါမျိုးစကြည့်တဲ့အနေထားမှာကနင်းနေနေနေတော်တော်လေးကိုလေးတယ်ဆိုတဲ့အနေထားမှာရှိပါတယ်ဆိုတော့အဲ့ဒါလည်းမလားဆိုတော့လည်းမဟုတ်ပါဘူးသူ့ရဲ့ back cover ကဒီတိုင်းချင်းလိုက်တော်တော်လေးကိုလှပါတယ်သူတို့ပြောရတာဒီကောင်တွေက glass နဲ့လုပ်ထားတယ်လို့ပြောတယ်ဒါပေမဲ့လို့ဖောက်ကြည့်လိုက်တဲ့အနေထားမှာက glass ကိုခေါ်ရတဲ့ feeling မျိုးမရဘဲနဲ့ကျွန်တော်တို့ plastic ပေါ်ကို glass အုပ်ထားတဲ့ feeling မျိုးရနေတယ်ဆိုတော့အဲ့ဒါနောက်က glass home ကိုတော့တစ်ချက်ခုဖြိုကြည့်ကိုကျွန်တော်တစ်ချက်စမ်းခိုင်းကြည့်ကြအောင်နောက်တစ်ချက်ကသူ့ရဲ့ camera bank ပေါ့ဗျာ camera bank ကတော့အဝေးကနေကြည့်မယ်ဆိုရင်တော့တော်တော်လေးကိုတရတယ်ဗျာ camera set up ပုံစံကဒါပေမဲ့ video sound ကြည့်လိုက်မယ်ဆိုရင်သူ့ရဲ့ camera bank က P40 Pro လောက်ပေါ့နော်တိတိတသားကြီးကိုအပြင်ဘက်မှာထွက်နေတယ်ဇဝဲဘက်မှာတင်ထားမယ်ဆိုရင်ဒီကောင်ရဲ့ camera bank နဲ့ကျွန်တော်တို့နှိမ့်ရမယ်ဆိုရင် clock နဲ့ဖြစ်နေမယ်ဆိုတော့အနေထားမှာတော့ရှိတယ်။အဲ့ဒီချက်လေးကတော့ပြောစရာရှိပါတယ်။နောက်တစ်ချက်ကပါလဲဆိုတော့သူ့ရဲ့ညာဘက်မှာကတော့ power button ရဲ့ပြီးတော့ fingerprint တစ်ခါရွှဲပြီးတော့ side mount နဲ့ fingerprint တွေနဲ့တတ်ထားပေးတယ်။ခလုတ်လေးတွေနှိပ်ကြည့်ထားတဲ့အနေထားမှာကတော့ခလုတ်လေးတွေကချောင်းမနေပဲနဲ့နည်းနည်းနှိပ်ရတာမှ CTT လေးဖြစ်နေတယ်ပေါ့နော်။ကိုင်းနှိပ်လို့ကောင်းတယ်။နည်းနည်း premium ဆန်တယ်။ဟုတ်လက်တစ်ဖက်ထဲမှာကိုင်းမယ်ဆိုရင်တော့နည်းနည်းလေးကြီးပါလိမ့်မယ်။ကျွန်တော်လိုမျိုးဒီ left ဘွားကြီးတဲ့သူကိုင်းရင်တောင်မှပဲသူ့ရဲ့screen ကနည်းနည်းကုတ်မြုံကုတ်မိတော့အနေထားမှာပဲရှိတယ်တကယ်လို့ဆိုလက်သေးတဲ့သူကြိုင်မယ်ဆိုရင်တော့ဒါပြုတ်ကျနေတဲ့အနေထားမှာရှိပါတယ်အခါကျတော့တေချာဘောက်ကကျွန်တော် 200 အနေနဲ့တောင်းရမယ်ဆိုတဲ့အနေထားမှာရှိပါတယ် display ဘိုင်းမှာကတော့ဒီကောင်က cup holder ပဲနဲ့ရိုးရိုး flat display ဖြစ်သွားတယ် flat display ကိုမှသူ့မှာပါတဲ့ဒီ bezel လေးတွေကတော့တအားကြီးတိတိတသားထွက်မနေပဲနဲ့လုံးဝပေါ့နော်တိတိလေးတွေပေါ့နော် full view လောက်နေနေသွားရတယ်နောက်တစ်ချက်ပန်ရှိုးကင်မရာပါပန်ရှိုးကင်မရာကသူ့ရဲ့ပန်ရှိုးကတအားကြီးလဲကြီးလဲကြီးမနေဘူးသေးလဲသေးမနေဘူးအနေအလဲအလဲလောက်ထဲမှာပါတယ်ဆိုတော့လက်ရှိနေတာတော်လေးကိုကြည့်လို့ကောင်းပါတယ်ဆိုတော့ LCD ကိုသုံးထားပေးတယ် 144S သုံးပေးထားတဲ့အနေအထားမှာအရင်ကထွက်ခဲ့တဲ့ကျွန်တော်တို့ 100S သုံးထားပေးတဲ့ကျွန်တော်တို့ K30 series နဲ့ဘာတွေကွာသွားမလဲဆိုတော့တစ်ချက်တော့စမ်းကြည့်အောင်လက်ရှိအနေအထားကတော့ကျွန်တော် 144S နဲ့ထားပြီးတော့ screen ပွတ်ကြည့်တဲ့အနေအထားဒီမှာတော်တော်လေးကို smooth ဖြစ်နေတယ်ပွတ်လိုက်တာနဲ့ချက်ချင်းပေါ့နော်တောက်ကနေတောက်ကနေ smooth ဖြစ်လို့အားကြီးတယ်အဲ့ချက်လေးကတော့သဘောကျပါတယ်ပြီးတော့ရင်တော့ SoC ဘိုင်းမှာ SoC ဘိုင်းမှာက Snapdragon 865ကိုသုံးထားပေးတယ်အဲ့တော့ကျွန်တော်တို့ performance ဘိုင်းမှာကလုံးဝကို perfect နီးနီးကောင်းတယ်လို့ပြောလို့ရပါတယ်။ဘာလို့လဲဆိုသူ့ထက်မြင့်တာက85 plus ပဲရှိတော့တယ်။အဲ့ဒါခါကျသူ့ရဲ့ performance ဆိုင်ဘယ်လိုနေမလဲ။နောက်တစ်ချက်ကကျတော့ battery ဘိုင်းမှာ battery ဘိုင်းမှာကဒီကောင်က5000 mAh ပါပါတယ်။5000 mAh ပါတယ်ဆိုတဲ့အနေအထားမှာ85ရဲ့ LCD ရဲ့ 144Hz ရဲ့တွဲသွင်းလိုက်တဲ့အနေအထားမှာတော့သူ့ရဲ့ battery mAh ကဒါအကြိုက်ခံလို့မင်းလို့တော့ကျွန်တော်မထင်ဘူး။နောက်တစ်ချက်ကဘာလို့ဆို MIUI ရှိပါသေးတယ်။ MIUI က battery optimizing မှာတိတ်မကောင်းဘူးဆိုတဲ့အနေအထားမှာကတော့အဲ့3မျိုး4မျိုးလောက်ပေါင်းလိုက်တယ်ဆိုရင်ဒီကောင်5000 mAh ဆိုတဲ့ပမာဏတနည်းကောင်မှာဘယ်လောက်ခံမလဲဆိုတော့တော့တစ်ချက်အသေးစိတ်စမ်းကြအောင်ပဲဆိုတော့လက်ရှိစမ်းထားတဲ့ဓာတ်ပုံတွေအရာတော့သူ့ရဲ့64 megapixel နဲ့ရိုက်ထားတဲ့ပုံတွေက over saturated နည်းနည်းလေးဖြစ်တယ်။ကောင်းကင်အပြာဆိုရင်ငိုထက်ပို့ပြီးတော့ပို့ပြောက်ပို့ပြီးတော့ပြသွားတယ်ပေါ့ဗျာ။နောက်တစ်ချက်ဒီ ultra wide နဲ့ရိုက်တဲ့အချိန်တွေမှာဆိုရင် land distortion နည်းနည်းလေးပါနေတာကိုတွေ့ရပါတယ်။ selfie camera ကတော့ငိုထက်ဆိုင်တော့ရုပ်နည်းနည်းချောသွားတယ်ဒါပေမဲ့လည်းcontrastness over saturation နည်းနည်းဖြစ်နေတဲ့အမြင်ကတော့ကျွန်တော်ရှိပါတယ်အဲ့ဒါခါကျတော့ selfie camera ဘိုင်းမှာကျွန်တော်တို့ beauty effect ထည့်ရိုက်မယ်ဆိုရင်တော့ဒါပို့ပြီးတော့တင့်တော်ပါလိမ့်မယ်အဲ့ကောင်တွေကတော့လုံးဝပေါ့နော်အတွင်းကြကြစမ်းကြည့်အောင်ပါလို့ဆိုတော့ K30X ဆိုတာက K30 ရဲ့နောက်ဆုံးစီးလို့လည်းပြောလို့ရနိုင်တော့ပါတယ်ပေါ့နော်ထပ်မထွက်ရင်ပေါ့ထပ်ထွက်လာမယ်ဆိုရင်တော့မပြောတတ်ဘူးပဲဗျာ okay အဲ့ကောင်လေးတွေတော့ရှိပါသေးတယ် robot ခါကျတော့သူတို့လောင်းလို့တဲ့အချိန်မှာပြောသွားတဲ့ adaptive sim ပေါ့ game design ကကျတော့reference တမျိုးဖြစ်သွားတယ်နောက်တစ်ခါ video ကြည့်ရင် reference တမျိုးဖြစ်သွားတယ်ပြီးတော့ရင် social daily driver မှာသုံးနေတယ်ဆိုရင် reference တမျိုးဖြစ်သွားတယ်ဆိုတော့အဲ့ဒီ adapting စင်ဟာတကယ်ရောအလုပ်လုပ်ရလားတကယ်ရော effective ဖြစ်လားဆိုတာကိုကျွန်တော်အသေးစိတ်စမ်းကြည့်ရပါဦးမယ်ဆိုတော့ full review လေးမှာကျွန်တော်ကြာတာပါ